number 110นี่number 2นี่အဲ့မှာတစ်ခုပဲရှိတယ်စာကကြား number 110นี่นะငယ်1นี่ဒီတစ်ခုပဲရှိတယ်အဲ့ဒါလေးကိုဖတ်သွားကြရအောင်လူမျိုးအပေါင်းတို့ထာဝရဘုရားကိုချီးမွမ်းကြလော့လူအနွယ်အပေါင်းတို့အလွန်ချီးမွမ်းကြလော့အကြောင်းမူကားငါတို့၌ဂရုဏာတော်ကြီးလာ၏ထာဝရဘုရား၏တစ္ဆာတော်သည်အစဉ်အမြဲတည်၏ဟာလေလုယာဒီနေ့နေ့မှာကိုထည့်တယ်ဂရုဏာတော်ကြီးလာ၏ထာဝရဘုရား၏တစ္ဆာတော်သည်အစဉ်အမြဲတည်၏ပြီးတော့မှကျွန်တော်တို့အဲ့ဒါလေဒီထက်ကဒီဖက်ထက်ကဖတ်ကြရအောင်ဒီဖက်ဟောဝါရစာအခန်းကြီးလေးဖိလစ်ပိထက်ကပဲပြန်ကြရအောင်ဖက်ထက်ကမဟုတ်ဘဲနဲ့ဖိလစ်ပိထက်ကဒီအခန်းကြီးလေးအငယ်လေးရည်ခဏထိတော့ကြရအောင်တခင်ဘုရား၌အစင်မပြတ်ဝမ်းမြောက်ခြင်းရှိကြလော့တဖန်ငါဆိုဒီကဝမ်းမြောက်ကြလော့လူအပေါင်းတို့ရှိ၌တင်တို့၏ဖြင်းငင်းခြင်းသဘောကိုထင်ရှားစေကြလော့တခင်ဘုရားသည်အနည်းအပါး၌ရှိတော်မူအဘယ်အမှုကိုမျှစိုးရင်ခြင်းမရှိဘဲအရာရာ၌ကြီးစိုးတော်ကိုချီးမွမ်းခြင်းနှင့်တကွဆုတောင်းပရဏာပြုသောအဖြစ်တင်တို့တောင်းပန်လိုသောအရာများတို့ကိုဘုရားသခင်အားကြားလျှောက်ကြလော့ထိုတို့ပြုလျင်အဘယ်သူမျှကြံ၍မမီနိုင်သောဘုရားသခင်၏ညီသက်ခြင်းသည်ယေရှုခရစ်အားဖြင့်တင်တို့စိတ်နှလုံးတို့ကိုဆောက်မနေ၏အဲ့ဒီမှာကျွန်တော်တို့ဒီကျမ်းပိုက်တစ်ပိုက်ကိုကျွန်တော်ကြည့်ပြီးတော့ဒီနေ့မှာသူကဘာတော့ကိုကျွန်တော်လေ့လာပြန်ဖြစ်ပါတယ်ဆိုတော့အဲ့ဒီမှာကျွန်တော်တို့ဒီချမ်းချက်တွေဟာလူသိများတဲ့ချမ်းချက်ဖြစ်တယ်။ဘယ်ပိုင်းမှာတော့လောကဆူတောင်းတဲ့အခါမှာတော့လောကဒီချမ်းချက်အဖြစ်တယောက်နဲ့တယောက်ခေါ်တာပြီးကြတယ်။နော်တချို့ဆိုရင်အလုပ်တရားတွေလည်းရှိနေမယ်။ဆိုတော့အဲ့ဒီမှာပထမဆာလချက်ထဲမှာလူမျိုးအပေါင်းတို့ထာဝရဘုရားကိုချီးမွမ်းကြတော့ထာဝရဘုရားကိုချီးမွမ်းကြလို့ဒါပေမဲ့တချို့ကတော့ချီးမွမ်းတယ်တချို့ကြတော့မချီးမွမ်းဘူး။ထာဝရဘုရားကိုမချီးမွမ်းဘဲနဲ့သူတို့ဘုရားကိုချီးမွမ်းကြတယ်အဲ့ဒီမှာတခါတည်းနဲ့လွဲသွားပြီနော်ထာဝရဘုရားဒီဖန်ဆင်းတော်မူတဲ့ထာဝရအသက်ရှင်တော်မူသောဘုရားသခင်ကိုမချီးမွမ်းဘဲနဲ့လူလို့တော့အရာဒါမှမဟုတ်လူစိတ်ထင်ဒါမှမဟုတ်နတ်တွေကိုနတ်ဘုရားတွေကိုချီးမွမ်းကြပြီးတော့လူတွေများစွာရှိတယ်အဲ့ဒီအတွက်အလုံးဝမ်းနည်းစရာကောင်းတယ်အမှန်စစ်ဒီဘာအတွက်ချီးမွမ်းမလဲဆိုရင်လူကတော့လူများစွာသောလူတွေကထာဝရဘုရားသခင်ကိုမချီးမွမ်းဘူးနည်းနည်းလေးကတော့ချီးမွမ်းတယ်ဒါပေမဲ့နည်းနည်းချီးမွမ်းတဲ့လူတွေပြင်လေပစတ်အားဖြင့်ဘုရားသခင်ကိုချီးမွမ်းသွားတယ်ဒီနေ့ Thanksgiving မှာလဲနေရာတိုင်းမှာအတင်းတော်တိုင်းမှာလဲချီးမွမ်းခြင်းတွေလုပ်ကြတယ်နော်ပြီးတော့အဲ့ဒါတွေမကဘဲနဲ့ကိုရွှေမျိုးတွေမိသားစုအလိုက်တော်၎င်းတကယ်ချင်းအလိုက်တော်၎င်းကိုခင်ညာပေါ့အဲ့ဒါမှခေါ်ကြပြီးတော့အမျိုးမျိုးဖြစ်သူတို့ကြီးစိုးတော်ချီးမွမ်းခြင်းကိုလုပ်ကြတယ်တစ်ဖက်မှာဒီအပေါ်ပိုင်းကြည့်လို့ရှိရင်ဝမ်းမြောက်စရာကောင်းပါတယ်ဒါပေမဲ့အကယ်စစ်ထာဝရဘုရားခင်ကိုချီးမွမ်းမလားဆိုတာကိုစဉ်းစားစရာရှိတယ်တချို့ကြတော့ကျွန်တော်တို့ကဒီပွဲတွေလုပ်တဲ့ခါမှာတောင်မှဒီနေ့လဲကျွန်တော်တို့ဖတ်လိုက်လို့ယူလာကြတယ်အင်္ဂါနေ့ယူလာတဲ့အခါမှာမိခင်တွေဖခင်တွေမနေ့ညတော့ကဈေးဝယ်တဲ့အခါမှာဒီမနေ့စောထားပြီးတော့ဈေးဝယ်တဲ့အခါမှာချက်ပြုတ်နေတဲ့အခါမှာဘာလို့စဉ်းစားတယ်လဲဒီနေ့ထာဝရဘုရားသခင်ကငါချီးမွမ်းမယ်လို့တော့မင်းလို့ရှိသေးရောကဘာအတွက်လဲမင်းချက်ပြုတ်နေတာဘာအတွက်လဲလို့ပြောရင်ဘယ်လိုဖြူမလဲအတိလူကြီးတွေကဒီနေ့အတူတူစားကြမယ်ဆိုတော့ချက်ရတာပေါ့အဲ့လိုမျိုးပြောပြမလားပေါ့နော်ဒါမှမဟုတ်ရှုပ်နေတယ်ဟိုပြီးခဲ့တဲ့ပတ်မှန်လုပ်တယ်အခုလည်းပြန်လုပ်တယ်အဲ့လိုမျိုးဖြစ်နေမလားဒါမှမဟုတ်ရင်ဝယ်တဲ့အခါမှာတကယ်ဘယ်လိုစိတ်သက်နဲ့ဝယ်ခဲ့တယ်လဲအဲ့ဒါအရေးကြီးတယ်နော်အဲ့ဒါကြောင့်တချို့ဆိုရင်နွားပဲတတ်ကြီးမားတဲ့အရာတွေဘယ်လောက်ငွေကုန်ကြတယ်လဲမသိဘူးဘယ်လောက်အချက်တော်တယ်လဲနော်မျိုးမွေးအကြိုင်တွေ
လူတွေအားလုံးကကြိုက်နေတဲ့အောင်မွေးကြိုင်နေအောင်ချက်ပြုတ်တယ်နော်ဒါပေမဲ့ရည်ရွယ်ချက်ကတော့ငါဘယ်တော့တော်တယ်လေငါတို့အစာဘယ်တော့ကောင်းတယ်အဲ့ဒါတွေဖြစ်နေရင်အဲ့ဒါဟာကိုယ့်အတွက်ပါလေမာနကြီးမှုတာလေးဖြစ်နေနော်တကယ်ကျွန်တော်ဘုရားသခင်ကိုချီးမွမ်းတဲ့အရာယူဆောင်လာတဲ့အရာပါလေကျွန်တော်စဉ်းစားတဲ့အခါမှာတော်လေးရှက်တယ်တစ်ဖက်မှာဒါပေမဲ့ကျွန်တော်နားတဲ့သဘောပေါက်တဲ့အရာကပါလေဆိုရင်ဒီလောကအရာတွေကောင်းပါတယ်ဒါပေမဲ့မျက်စိနဲ့မြင်လို့မရဘူးအဲ့ဒါကိုကျွန်တော်တို့စိတ်နှလုံးထဲမှာပါလို့ရတယ်ဆိုရင်အားကိုးလို့ရတယ်ကျွန်တော်တို့မှာချီးမွမ်းစရာဘုရားသခင်ကိုချီးမွမ်းတော့အရာမွေးကြိုင်စေတော့အရာကျွန်တော်မှရှိနေတယ်ဆိုတော့ကိုကျွန်တော်သိတဲ့အခါမှာအဲ့ဒါပါလားတကယ်လို့လူလောကအရာတွေပဲအောက်ပြီးတတ်တယ်လူလောကအရာတွေဆိုရင်လူတဲ့ခါမှာမာနဖြစ်လာတယ်နော်အဲ့တော့ကျွန်တော်ဒါလေးကောင်းပါတယ်ဒါပေမဲ့စိတ်တက်မှန်ကန်ဖို့အရေးကြီးတယ်ဆိုတာဒီနေ့ပြောလို့တယ်ဆိုတော့ဒီမှာလူမျိုးအပေါင်းတို့ထာဝရဘုရားကိုချီးမွမ်းကြတော့လူတွေအပေါင်းတို့ချီးမွမ်းကြတော့အလူချီးမွမ်းကြတော့အကြောင်းမူကငါတို့ဒီကယုဘုရားငါအကြောင်းမူကငါတို့၌ကယုနာတော်ကြီးထား၏ငါတို့ရဲ့ကယုနာတော်ကြီးထား၏ထာဝရဘုရားကြီးကယုနာတော်ဘယ်လောက်ကြီးတယ်လဲသိတယ်ပေါ့ထာဝရဘုရားသခင်ဟာတင့်အပေါ်မှာသူ့ရဲ့ကယုနာတော်ဘယ်လောက်ကြီးမားတယ်လဲအဲ့ဒါပဲကျွန်တော်တို့ကဒီကယုနာတော်ဆိုတာဘာထင်တယ်လဲလုံမြောက်များဆိုထင်မှတ်တာကတော့ဒီပါလေစားနိုင်တောက်နိုင်တယ်မှန်တယ်အဲ့ဒါလည်းချီးစိုးတော်ပဲဒီမနေ့တကယ်ဆန်နစ်စကိုတွေကတချင်းစားဆိုပြီးလေမစားနိုင်တော့သူမတောက်နိုင်တော့သူတွေပေါ်ပြတဲ့လေအဲမှာစားနိုင်တယ်တောက်နိုင်တဲ့အတွက်ကြောင့်ကြီးစိုးတော်ကိုချီးမွမ်းရမယ်ဆိုတာလေနော်အခုစေယုံမှာအမေရိကန်မှာမြန်မာပြည်ကကျွန်တော်မစင်းစားမိဘူးအမေရိကန်စေယုံမှာဆိုရင်တော့စေထိုင်ခုံးတွေအိယာကရင်တွေအများကြီးလွတ်နေလို့ကျွန်တော်ထင်ခဲ့ဖို့လေကြီးမားတဲ့နော်ဒိုင်းပြည်ဆိုတော့အနာယောဂတွေလည်းတော်တော်ကြီးနေအမေရိကန်စီးဆိုရင်တော့တော်တော်ဈေးကြီးတယ်လေအဲ့ဒါကြောင့်ကောင်းကင်ဒါတွေတောင်မှရှိနေမထင်ဘူးနာဈေးဒါတွေတောင်မှရှိနေမထင်တော့ဘူးကျွန်တော်ကဒါတွေကတော့အမေရိကန်ရောက်လို့ရှိရင်ကျမိုင်းလေးလုံကောင်းတယ်အလုံးတန့်ရှိတယ်ဆိုတော့တော်ရုံတန်ရုံနဲ့မဖျားတော့ဘူးလို့အောင်းမိတယ်နော်အတီအပြောလေးနေသွားပြီလို့အောင်းမိတယ်ဒါပေမဲ့ကိုစီးရောက်သွားတဲ့အခါမှာရက်ွက်တိုင်းလို့စီးရောက်ကအများကြီးပဲအထက်ကအများကြီးပဲဒါပေမဲ့နေရာတိုင်းမှာအလွတ်မရှိဘူးနော်သွားတဲ့အခါမှာအိတ်ကြကတိနာနည်းနည်းပဲတော့တာအများဆိုတော့ဗါလေလူတွေကပိနေနေတယ်မလွယ်ဘူးအဲ့ဒါကြောင့်စီးရောက်တွေမရောက်ခဲ့ရင်တော့ဒီမှာကျွန်တော်တို့ကသူက$10ရတယ်တနား$10သူက$10သူက$10ငါတော့အဲ့ဒါကြောင့်ဘာလို့မလဲအဲ့ဒါနဲ့ကျွန်တော်တို့ကပြိုင်နေတာတကယ်လို့နေမကောင်းဖြစ်သွားလို့ရှိရင်ပါလေအလုပ်တွေ$တနားဟာဘယ်တော့ဆိုတာမရှင်းစားဘူးအဲ့ဒါဖြစ်ပါလေဝမ်းမြောက်စွာနဲ့စားနိုင်ခဲ့ရင်အဲ့လိုဖြစ်တာနော်အနာမှာဗန်တီတွေမြင်နေမုတ်တွေမြင်နေစားလို့မရဘူးမစားနိုင်ဘူးလေအဲ့ဒီအတွက်ဆိုရင်စားစရာကတော်တော်ကြီးမားစရာပဲအဲ့ဒါကြောင့်ပြောချင်တာကဒီလိုပဲလောကမှာချမ်းသာတော့အခွင့်မျက်စိမြင်တော့အခွင့်ကျွန်တော်တို့တခါလေးကျွန်တော်အိမ်မက်မှာတခါလေးမြင်မဲ့တယ်လေမျက်စိမုံသွားတာမမြင်နိုင်ဘူးလေပေါင်သွားတယ်လေအဲ့ဒါကိုကျွန်တော်မြင်မဲ့တယ်နော်အရင်ခက်တယ်ပြီးတော့ဘယ်လိုလဲမသိမစင်းစားအိမ်အောက်ရောက်သွားတယ်လေအိမ်အောက်ရောက်သွားတော့ချင်းသွားတော့မီနဲ့အိမ်ကြားထဲမှာတီးတီးလေးပဲအလေးတွေကြီးတော့မမြင်ဘူးအပေါက်တီးတီးလေးမြင်တော့ဘယ်ထွက်တော့မလဲငါတီးတော့မလားလို့စဉ်းစားတယ်အဲ့တော့အပေါက်တီးတီးလေးကိုဒီနေ့ထွက်ရမလားဆိုရင်ခေါင်းပေါ်ထိုးကြည့်တယ်လေအိမ်မဲဆိုတော့အဲ့တော့ဆရာအမြင်မချဘူးလားမသိဘူးဒုက္ခရောက်တယ်နော်ဒီနေ့ကျွန်တော်ပြေးရတော့မလားလို့အောင်ပြီးတယ်အိုးလေဘယ်တော့မှလည်းမကြားဘူးစိတ်နှလုံးထဲမှာအဲ့ဒါမသိလို့အိမ်မက်တာဖြစ်နေတာတော့စိတ်ဒုက္ခရောက်တယ်အဲ့ဒါတီးတီးလေးအပေါက်လေးကိုခေါင်းလေးကိုဒီလိုထိုးထည့်လိုက်တော့ဗါလေဆန့်သွားတယ်နည်းနည်းဝင်တော့ဆန့်ထွက်သွားလိုက်တဲ့ခါကျတော့အဲ့လိုမမြောက်တယ်အိမ်မက်ထဲမှာတောင်မှအဲ့လိုပဲလောကမှာဒုက္ခရောက်သွားတဲ့အခါမှာအဲ့လိုပဲနော်တခဏဟီတိလို့မရဘူးပုံဝန်းကျင်ကဝမ်းမြောက်တာတွေတွေ့တာတောင်မှစိတ်ထိခိုက်တယ်နာကျင်တယ်နော်
ဒါသမီးတွေရှိတော့လေတချို့ဆိုရင်ဒါသမီးကြောင့်နော်သူများဒါသမီးကိုကြည့်ပြီးတော့ဝမ်းနေတဲ့လူရှိနေမယ်စသဖြင့်ပေါ့ကိုယ့်အခြေအနေကိုကြည့်တဲ့အခါတော်ပဲဆိုတာကနော်ကျမတဲ့အခါမှာနည်းနည်းအဆင်ပြေတဲ့အခါမှလည်းမိတယ်နော်အဲကြောင့်တကယ်လို့ပဲဘယ်ခင်ကြီးစိုးတွေခံစားတဲ့အခါကျတော့တကယ်တမ်းမချီးမွမ်းနိုင်ဘူးဒုက္ခရောက်မှာပဲပါလေဟောတန်ဖို့ကမင်းလာတယ်အဲ့တော့ကြောင့်ဒီလောကမှာအရာတွေတောင်မှချီးမွမ်းစရာရှိတယ်ဒါပေမဲ့ကျွန်တော်တို့မချီးမွမ်းနိုင်ဘူးကျွန်တော်ကိုယ်တိုင်လည်းကျွန်တော်ဒီမနေ့ဒီကျွန်တော်တရားဟောမယ်ဆိုတာကိုမနေ့ညကလေးကကျွန်တော်မနေ့ညမဟုတ်ဘူးပြီးခဲ့တဲ့ပတ်ကလေးကတည်တယ်လေဆရာတို့ခရီးသွားမယ်ဆိုတာတည်ပြီးသွားပြီတော့တစ်ပတ်လုံးအင်္ဂလိပ်တက်တည်ခံတဲ့ခါမှာလည်းဒီတနည်းကလေးတွေအတွက်ပါဟောရမလဲဆိုတာအများအားစိတ်ကလုံးထဲမှာရှိနေတာပေါ့အဲဒီမှာကိုကြည့်တဲ့အခါမှာကြီးစိုးတော်ချီးမွမ်းတယ်ဆိုတာကကျွန်တော်အသက်တာမှာလည်းပေါ့လိုက်တာဘာမှမဟုတ်ဘူးတကယ်ဘုရားခင်ကိုမချစ်နိုင်ပါလားတကယ်ကိုပဲထာဝရဘုရားကိုကျွန်တော်မချီးမွမ်းနိုင်ဘူးဆိုတာကိုဒီမနေ့ဒီရောက်နေထိကျွန်တော်မင်းလာခဲ့တယ်နော်ဒီမှာဘယ်လိုမိခဲ့တယ်ထာဝရဘုရားခင်ကိုချစ်ခဲ့သလားတကယ်ကိုပဲတွေ့ခရုနာတော်ကြီးစုတော်တွေကိုတကယ်ချီးမွမ်းနိုင်တယ်လားကျွန်တော်တို့ကချီးမွမ်းခဲ့တဲ့မြတ်တွေဟာဘာအတွက်လဲအဲ့ဒါရှိတယ်တချို့ကြတော့ချီးမွမ်းပြီးမဲ့လေဘုရားကိုမချီးမွမ်းဘူးတချို့ဆိုရင်လည်းလူပဲချီးမွမ်းတာလူအချင်းချင်းလူရှိမှမျက်နှာရောက်ဖို့လေအရန်ကိုပုံကြတယ်အများကြီးပဲလို့ပြောတယ်ကျွန်တော်တို့ဒီနေ့ချီးမွမ်းချင်းတောင်မကပဲခရစ်စမတ်ပွဲတွေပြီးတော့မှမင်္ဂလာဆောင်ပွဲတွေနော်မိသားစုအလဲအိမ်မှာကြီးစိုးတော်ဝတ်ပြုတဲ့အခါမှာကြီးစိုးတော်ချီးမွမ်းတဲ့အခါမှာစဉ်းစားကြပါတကယ်ဘုရားကိုချီးမွမ်းသလားနော်လူတွေကအမင်းအလုပ်တဲ့အတွက်ကြောင့်အတင်းတော်လူကြီးတွေလာလို့နော်လူတွေရောက်လာတဲ့အတွက်ကြောင့်လူတွေကိုစားဖို့ပဲပြင်ဆင်နေမှာဟုတ်လားတကယ်ဘုရားကကျွန်တော်တို့ကိုချီးမွမ်းတဲ့အရာကိုဘုရားတကယ်နှစ်သက်ပါမလားဘုရားတကယ်လက်ခံတော်မူမယ်လို့ဆိုတာကိုကျွန်တော်ထည့်သွင်းစဉ်းစားတာဆိုတာအရေးကြီးတယ်လူရှိမှတော့လူကတော့စိတ်နှလုံးမမြင်ဘူးလေအပေါ်ရလွတ်တဲ့အခါမှာအယံကိုပဲကျွန်တော်တို့ကချီးမွမ်းတယ်အဲ့ဒါတွေပဲကုန်ယူတာအဲ့တော့ကြောင့်ဒါတွေလည်းတစ်ဖက်မှာတော့လူအနေနဲ့ပြီးဆွမ်းနိုင်တာကောင်းပါလေ။ဘာကြောင့်လဲဆိုပြီးဆက်တယ်ဆိုတာကမလွယ်ဘူး။ပြီးဆက်တာလည်းကောင်းတယ်။ဒါပဲဒီနေ့ပြောချင်တယ်ကဒီထက်မကကောင်းမြတ်တဲ့ကြီးစိုးတော်ချီးမွမ်းခြင်းဖြစ်လို့အဲ့ဒါကြောင့်ဘာအဖြစ်ထင်ရှားတယ်ဆိုရင်တော့ကိုမင်္ဂလာဆောင်ပွဲလုပ်မယ်ဆိုရင်လူတွေမရောက်လာဘူးဆိုရင်အထူးသဖြင့်ကိုအတိတ်မိတ်ဆွေတွေကိုဗါလေတဘောထားကိုအတွက်ညှော်လင့်တဲ့လူတွေလေမရောက်လာဘူးဆိုဘယ်လိုနေမလဲတကယ်လို့အဲ့ဒီနေ့မှာလက်ထပ်ပြီးမဲ့ပါစတာကနေမကောင်းလို့မလာဖြစ်ဖို့လို့ပြောပြီးတော့ကမန်ကရာမဲ့ဆရာတပါးကိုခိုင်းလိုက်ပြီးတော့လုတ်လိုက်လို့ရှိတိအတက်တာမှာဘယ်လိုနေသွားမလဲရပါတယ်ဝတ်ပြောဆောင်နဲ့ခံယူနိုင်မလားတစုံတစ်ခုချွင်းချက်ရှိသွားတဲ့အဲ့ဒီပွဲနေမှာလေကြီးမားခမ်းနားပြီးတော့ပြင်ဆင်တဲ့ကြားထဲမှာအဲ့ဒါဆိုရင်ဝန်နေသွားလိမ့်မယ်အမှဆိုရင်အဲ့လုတ်ခက်တဲ့မြတ်တွေကျွန်တော်တို့ကဘာအတွက်ဖြစ်နေလဲဆိုရင်လူချိတဲ့ပေါ်ထဲဖြစ်နေတာနော်အဲ့ဒါကိုကျွန်တော်တို့ကတတိထားဖို့လူချိပေါ်ထဲမဟုတ်ရပါနဲ့ဘာကိုလို့ရမလဲဆိုရင်ထာဝရဘုရားကပါပြီလေကျွန်တော်ရဲ့ချီးမွမ်းခြင်းကျွန်တော်တို့မိသားစုရဲ့ချီးမွမ်းခြင်းတွေဟာထာဝရဘုရားခင်ကလက်ခံလို့မဟုတ်မယ်နော်ဘုရားခင်အတိမပြုတ်မယ်လို့ဆိုတာကပါလေအရေးကြီးဆုံးပဲအဲ့ဒါကြောင့်လူမဟုတ်ရဘူးအဲ့ဒါကြောင့်ကျွန်တော်တို့ကအကုန်လုံးဘုရားကိုမကြောက်ရွံ့တဲ့အတွက်ကြောင့်ဘာဖြစ်လာတယ်ဆိုရင်တချင်းနာနေစားပြီးတော့လူဆောင်ခဲ့တဲ့မြတ်တွေအဝတ်စားတွေအပြီးစားပြီးတော့ဘာအတွက်လဲလူအတွက်ပဲဝတ်စားတော့တာလူအမိမှာပဲလူတွေသဘောကျရင်ဘုရားကချက်မချက်ကျွန်တော်တို့ကမမီတော့ဘူးအဲ့ဒါပဲမှာဆိုတာအဲ့ဒါကြောင့်ထာဝရဘုရားခင်ကိုတကယ်ချီးမွမ်းနေဆိုရင်သူ့ရဲ့အလိုတော်ကိုကြည့်ပြီးတော့အဲ့ဒီအတိုင်းကျွန်တော်တို့ကဝတ်ပြုတ်ချီးမွမ်းနိုင်ဖို့ဟာအရေးကြီးတယ်ဆိုတာကိုကျွန်တော်ဒီအပတ်တွင်းမှာကျွန်တော်စိတ်နှလုံးထဲမှာစဉ်းစားတယ်ဒီမနေ့မှာလေကျွန်တော်ဘာလို့ရမလဲဂျေဇုတော်အတွက်ချီးမွမ်းတဲ့အနေနဲ့တခုဘာလို့ရင်ကောင်းမလဲပေါ့နော်အဲ့ဒါမလွယ်ဘူးနော်လွယ်တယ်လို့လည်းမလွယ်ဘူးအဲ့ဒါကြောင့်ထာဝရဘုရားခင်ဘယ်လိုချီးမွမ်းလဲအဲ့ဒါကြောင့်ခုပြောနေတဲ့အရာတွေဘာအတွက်ပဲဖြစ်နေတယ်ဆိုရင်လောကမှာစာဝတ်နေရ
สาวนี้สุรกะซาเต้าเลยวัชสีกูจันมาเย่ด้วยนี่ไทยเย่ด้วยเลยลูรีก็เอราเบที่กับพี่ดาดาด้วยซีบีเลยสิทาวร์เพลงกูชิมวันเนี่ยแต่ไม่เอริเทมาดาดาวมาทาวร์เพลงกูสิโดที่เอาทาวร์เพลงจีนัดเอาจนรู้กันมาชิมวันหมดลูชิมาเบลูรีก็เปียวบาสิชี้จูบาสิสุเรศองศาเราเนี่ยเบชิมวันเนี่ยแต่ช่วงสิลูชิมาชิมันบาสิโลกต่างมาบาเลยดิลูที่ต่างมาลุกไหนเอาจนรู้มาชิมันชินะอนุอันนี้เนี่ยสิ้นสิ่งเลยเนาะแต่ช่วงเดียวเราลูชิมาเบลูกเลยก้าวตลุโลชิมาเลยที่ที่ก้าวได้ก็บาเลยลูชิมาพอไปเลยแต่เก็บพยาธิเข่งก็มีเล็กคำไม่รอพยาธิเข่งจะตั้งชิมไม่รอทาวร์พยาธิเข่งวันตามไม่รอสุริขายุเช่นชิมันก้าวส่งไปเลยเราทำมาสาวนี้โลกอะไรอย่างเงี้ยตัวพี่เลยสุรจนรู้ดีเทมาพิโอเสียรู้ยังไงเบเล็ดด้วยดีสายเสียด้วยตัวละก้าวอีเมลเทมาตัวละก้าวปุ๊กกูจีรู้ยังชิมันจีรู้เลยทุกข้ายังชิมันเนี่ยภาษาอย่างยังชิเลยเนาะเราดูพิโออินเอาพิโอรู้มาก็มาพี่เลยดีเทสกิวินเนี่ยปัตตานีจังเราบ้านจนรู้ดีที่มาพิโออันนี้จะเช่นจีเมสวินแต่เท่านี้ง่ายอย่างเราก็เรกายอมาเทกาไปเลยกระเรกะทาวร์เพียรกินชิมันชิจุลุกจาบีเนาะดาไม่อคุลุที่แต่งหัวบุรีแต่คาดลีบ่มาลูกสาวเจ้าตะเท่านายนี่พี่เราตะเท่าเช่ายาละวันนี่เนาะบริพิลาเรขามาโปรเตสต์กันโพลาเรขามาเลยดี Thanksgiving ชิจุชิมันชิจุลุกเลยดาไม่ที่แต่งหัวบุจงได้ขามาเลยอุปมาหมูเขาเนี่ยดาไม่ยันตูด้วยลูกค้าอย่างเดียวแต่ตอนนี้ก็ขายอย่างเดียวสิบปีจังเลยมาอันนั้นชินเนลูริกาทาวร์เพลงกิวตี้ชอนเนลูริกาบาร์พยาธิขี้ชีสุโรเบจิโนโรอัตลุเดสุบิโรทาวร์เพลงกิวชิมันป่วยลุจาพี่โรมาโคอีบูลาโยกะปูซามโบเนาะแต่เราชินส์ลูเนสเวปูลนาบ่เนาะบาร์အခုအီဘူလာယောဂါလို့ပေါ့တားလို့မရဘူးအဲ့လိုတော်တော်လူများစွာတည်ကြည်ပြစီတာအဲ့ဒါတွေသူတို့တကဘာလုံးမှာအချင်းချင်းခစ်အလိုက်ရှိကြတယ်တဲ့အဲ့ဒါတွေဒီအနောက်တိုင်းတော်မှာပေါ့နော်တားလေးတော်တော်ခံစားတဲ့ခါမှာလူတော်တော်များများတည်ဆုံးတယ်အဲ့ဒီမှာကျင်ရတဲ့လူတွေကဗာတရိရတယ်ဆိုရင်ဘုရားသခင်ကကျွန်တော်တို့ကိုကိုယ်ကမစားတယ်ဆိုတော့ကိုမြင်တဲ့ခါမှာကြီးစိုးချင်ပါတယ်အတူပြောလို့ရှိရင်ဒီအမေရိကန်ရောက်တဲ့ခါမှာနော်1900နောက်ပိုင်းမှာပဲဒီဂျီရိုချီမန်တက်စကီဗီတွေလုပ်နိုင်ကြတယ်ပထမကသူတို့ကအဲ့ဒါလေးစတင်တာကဥရောပကနေသူတို့ကဖိနှိပ်ချင်းခံရတယ်လေထာဝရဘုရားကြီးကိုဂူးကွယ်ခွင့်မရှိဘူးသူတို့အတိတ်ချင်းခံရမယ်အဲ့ဒါကြောင့်ထာဝရဘုရားကြီးဂူးကွယ်လို့ရအောင်ဆိုပြီးတော့ဒိုင်းနဘာကိုသူတို့ဖတ်ကြည့်ပြီးမှဒီအမေရိကန်ကိုတွေ့ရှိတာအဲ့ဒီရောက်ပြီးတော့မှသူတို့မှာဘာလို့ဒီလိုအီချန်နဲ့အမတမလင်းများတဲ့နေရာမရောက်ဘူးတဲ့ဒေတာမှာရောက်သွားတဲ့အခါမှာမိတို့ဆိုင်ပြုမယ်မိတို့အင်္ဂလိပ်တိဆောက်မယ်ဆိုတာကိုမသိဘူးဒီတစ်ပင်တွေကဘယ်လိုသဘောရှိတယ်ဆိုတာနားမလည်တဲ့ခါကျတော့ဒေတာခံတွေကရှိသမျှလူလေးတွေကပေါ့နော်red indian တွေကသူတို့ကိုလမ်းပြပို့ဆောင်တယ်ဒါလို့ရမယ်ဒီချီမာတာကိုဆိုင်ပြုမယ်အင်္ဂိုဒီလိုမူးရမယ်ရတရုတ်တာဒီလိုရှိတယ်အဲ့ဒါဒီလိုလွတ်ရတာတွေကိုသူတို့ပြောတဲ့ခါမှာသူတို့ရဲ့အထောက်အပံ့အဖြစ်အသက်ရှင်လာနိုင်တဲ့ခါမှာသူတို့ကထာဝရဘုရားခင်ချင်းမွန်းတာပြီးတော့မှလူရဲ့ဘုရားခင်အတုံးပြတဲ့ logo လေးပါလေသူတို့ကြီးစိုးတော်ချင်းပါလေသူတို့ကိုပါခေါ်ပြီးတော့အစားအသောက်တွေပြင်ဆင်ပေးတယ်အိမ်ရှင်တွေကိုကြိုက်တော့စားကြပါဒီလိုကြောင့်ကျွန်တော်တို့အသက်ရှင်ရပါတယ်ဆိုပြီးတော့ကျွန်တော်ချင်းမွန်းတာအဲ့ဒီနောက်ပိုင်းမှာတင်ပြပြီးတော့အစိုးရခုဆိုရင်တတိမတခါတည်တည်ဖြစ်စီမတည်တည်ဖြစ်စီချင်းမဆရာရှိတည်ဖြစ်စီမရှိတည်ဖြစ်စီအစိုးရက Thanksgiving ဆိုပြီးတော့ရုံးတွေတော့မှတိတ်လိုက်ရတယ်နော်အဲ့ဒီအခြေအနေတို့ရောက်သွားတယ်အမှန်ဆိုရင်အစတာကတော့ဘယ်လိုလဲတကယ်ထာဝရဘုရားရှင်ကိုချီးမွမ်းလို့တော်သူတွေကစတာဖြစ်ဒါမဲ့အောင်ဝေလုံးလုံးနောက်ဆိုတော့ဗါလေအခုတော့ဒီနာမှာဘယ်လိုလဲ Thanksgiving မှာအားလုံးကျင်းပကြမှာဘယ်လိုကျင်းပကြတယ်လဲတကယ်ထာဝရဘုရားကိုချီးမွမ်းပါလားကျွန်တော်တို့စိတ်နှလုံးထဲကနေထာဝရဘုရားခင်ချီးမွမ်းနိုင်ဖို့နော်အရေးကြီးတယ်အဲ့ဒါကြောင့်ဒီကသာဝတိရေးတွေအတွက်နော်ပြီးတော့တမန်ကျမ်းစာထဲမှာကျွန်တော်တို့ကြည့်တဲ့အခါမှာအနောဖော်ရဟိုဒီထဲမှာဒီဖိလိပ္ပိအခန်းကြီး4ထဲမှာလေနော်အစိမ်မပြတ်ဝမ်းမြောက်ကြတော့လို့ပြောတယ်အရာရာတိုင်း
ကြီးစုတော်ကိုချီးမွမ်းကြတယ်အစင်မပြတ်ဝမ်းမြောက်တယ်ဆိုတာလွယ်သလားအစင်မပြတ်ဝမ်းမြောက်ကြလို့ဆိုတာမလွယ်ဘူးတို့အရာရာတိုင်းနဲ့ကြီးစုတော်ချီးမွမ်းတယ်ကျွန်တော်တို့ကအရာရာတိုင်းဆိုတော့အလုပ်ရတဲ့အတွက်ကြောင့်ကားဝယ်တဲ့အတွက်ကြောင့်အိမ်ဝယ်တဲ့အတွက်ကြောင့်ကြီးစုတော်ခံစားရတဲ့အရာရာလို့အောင်မိတာအမှဆိုအရာရာဆိုတာဗာလေဝမ်းနေစရာလေးပါတယ်နော်စီးပွားပြတ်သွားလို့လေမိခင်ဆုံးသွားလို့ဒါတပည့်တွေဆုံးလို့အဲ့ဒါလည်းအရာရာပါပဲအဲ့ဒါတွေအားလုံးကတွဲဖျက်တဲ့ခင်ကိုဘာလို့ရတယ်လဲချီးမွမ်းမြေကြီးစိုးတော့ချီးမွမ်းရမှာကျွန်တော်တို့ကတော့ရလာပဲခေါင်းစားချီးပဲချီးမွမ်းချင်တာဆုံးရုပ်သွားတာကတော့မလို့ချင်ဖို့ဖခင်ကဘယ်ရောက်သွားလဲဆုတောင်းတာလည်းမချတော့ဘူးလားဘုရားလည်းမရှိတော့ဘူးထင်တယ်ကျွန်တော်တို့ကခဏခဏအဲ့လိုဖြစ်တာနော်အဲ့ဒါကြောင့်ဒီနေ့မှာဒီပုဂ္ဂိုလ်ကြီးတွေထဲကအနေတချို့ကိုကျွန်တော်လေ့လာသွားခြင်းနဲ့ဒီပရမဥစ္စာကိုကျွန်တော်အန်ဟောပေါ်ရကောင်းတဲ့ဘယ်လိုလဲဆိုရင်ဒီယောဘရဲ့အကြောင်းကိုအနေနဲ့ကြည့်ကြရအောင်ယောဘဝတ္ထုဆိုတာကဟိုဒီဖြစ်တဲ့တော်တော်လေးရှိပါတယ်အဲ့ဒီထဲမှာပထမအချက်လေးပါအခန်းကြီးတစ်ထဲမှာကျွန်တော်တို့ဗာတွေ့ရတယ်လဲဆိုရင်ယောဘဆိုတဲ့လူကဘယ်လောက်တောင်သူကဟိုလေးရှိတယ်လဲဆိုတော့အဲ့ဒါနည်းနည်းကြည့်ဖတ်သွားကြရအောင်ယောဘအခန်းကြီးတစ်ထဲမှာနော်ဒီကျွန်တော်ကျမ်းစာမျိုးနဲ့ဆိုရင်စာမျက်နှာ980တိမှာရှိတယ်ယောဘရဲ့အခြေအနေကဘယ်လိုဖြစ်လဲဆိုရင်သူကဆိုလီဖြောက်မှတ်တော့ချင်းရှိတဲ့ဘုရားသခင်ကိုကြောက်ရွံ့တော်သူမကောင်းသောအကျင့်ကိုရှောင်တော်သူဖြစ်သည်သူကထာဝရဘုရားသခင်ကိုပါလေကြောက်ရွံ့တော်သူဖြောက်မှတ်တော်သူမကောင်းသောအကျင့်တွေကိုရှောင်တော်သူဖြစ်တယ်သူတို့คิดတော့ခရစ်တော်မရှိသေးဘူးဒါပေမဲ့ထာဝရဘုရားသခင်ကိုသူဟာသိရှိနာလေတော်သူဟာအကောဆရာကောင်းတယ်နော်ဒီတော့တန်းရှိတယ်သူ့မှာပါရှိတယ်လေဆိုရင်တော့သားသမီးတွေ9ယောက်ရှိတယ်သမီး3ယောက်ရှိတဲ့သူ့ဥစ္စာကတဲ့သူ့မှာပစ္စည်းဘယ်လောက်ရှိတယ်ဆိုရင်သူ9000ကလာအုပ်3000နွားရှင်900မိမ900ငယ်သားအတိုင်းမသိများသည်ဖြစ်၍ငယ်သားဆိုတာကပါလေသူ့ရဲ့ကျွန်တွေလေသူ့ရဲ့အိမ်ဖော်တွေပေါ့သူ့အတွက်အလုပ်ပြီးမဲ့လူတွေဘယ်လိုများတယ်လဲအတိုင်းမသိဆိုတာများတယ်နော်ကျွန်တော်တို့ကမိသားစုထဲမှာအားလုံးအသက်ရှင်တာတောင်မှမနိုင်တဲ့နိုင်ဖြစ်ကြတာအဲ့တဲ့တယောက်လောက်ထားဖို့ကိုမလွယ်တော့ဘူးအတင်းအဲ့တဲ့တယောက်လောက်ထားပြလိုက်ရင်ကျွန်တော်တို့ဘယ်လိုလုပ်မလဲပေါ့နော်အချင်းတွေကကျွန်တော်တို့ရင်းရိုင်တော့မလုပ်ရှိတယ်သူကတော့ငယ်သားတွေကိုဘယ်လိုကျွေးမွေးထားတယ်လဲဆိုရင်အတိုင်းမသိတယ်အလုံးများပြတယ်ဒီလောက်ချမ်းသာကြီးပဲရောက်ဆိုတာကမနေဘူးနော်အော်ဘွေကောင်းတာကသူကဘယ်သူသိတယ်လဲထာဝရဘုရားသခင်သိကြွတာဘယ်လောက်အော်ဆရာကောင်းတယ်လဲအဲ့ဒါကျွန်တော်တို့သိပြီးသားရဲ့ဒီမှာဖြတ်လို့စင်အရင်ကြာသွားမှာဆိုလို့ယောဘကိုကြည့်တဲ့အခါမှာဒီလောက်ချမ်းသာတယ်တနည်းထဲမှာပဲနော်စာတန်ကအော်ဆရာကောင်းတယ်အဲ့ဒီမှာဖတ်တဲ့အခါမှာလေကောင်းကင်မှာဘုရားသားတွေစီးဝေးတဲ့အခါမှာခါစားတဲ့အခါမှာဘယ်သူရောက်လာနိုင်တယ်လဲဆိုရင်စာတန်ရောက်လာတယ်တဲ့ကျွန်တော်လည်းနေရာတိုင်းမှာတခါတလေပြောင်းသွားတယ်ဒါလေးကောင်းကင်မှာစာတန်မရောက်လာနိုင်ဘူးလို့ကျွန်တော်အောက်မိတယ်လေပရမကောင်းကင်တို့ရဲ့ကောင်းကင်မှာပဲသူကအာဏာရှိတယ်လို့ဒါပေမဲ့အဲ့ဒီမှာကြည့်တဲ့အခါမှာဗာလေဒါလေးကောင်းကင်ဘုရားသခင်ရှိတဲ့နေရာတော့မှစာတန်ကရောက်သွားနိုင်တယ်အဲ့လိုဆိုတာအဲ့ဒါဘုရားသခင်ရှိမှဘာလို့လဲဆိုရင်အဲ့ဒီကြောက်ကိုသူကဘိုးလေးဖြစ်တာပေါ့မနာလိုတာပေါ့အဲ့ဒါကြောင့်ဘုရားသခင်စိတ်မှာအပြစ်တည်လိုက်တယ်လေဘုရားသခင်ကလည်းသူ့စာတဲ့စကားကိုနားထောင်နေတယ်မှာချော့မှတ်တယ်တဲ့တန်ရှိနေသူကတော့ငါ့ကိုတကယ်ယုံကြည်တာပဲမဟုတ်ဘူးမင်းကဒီလောက်ချမ်းသာခွင့်ပေးတာကိုဘယ်မချင်းမမဲ့ဘယ်မယုံကြည်မနေမလဲတဲ့ဒါဆိုရင်ကြည့်ပါလားတဲ့အဲ့ဒါစာတဲ့ကိုဘုရားသခင်ခွင့်ပြုလိုက်တော့အိုးချက်ချင်းပဲတရက်တမနဲ့မှာသူကဘယ်တော့တောင်တန်ရှိတယ်လဲဆိုရင်သူ့သားတွေကလေတနည်းမှတကသူတို့ရဲ့မွေးနေ့ပွဲမှာဗတ်တယ်ပေါ့လုပြီးတယ်တဲ့အဲ့ဒီမှာစပီတောက်ပြီးတော့ပွဲလုပ်တဲ့အတွက်ကြောင့်ပျော်ပါတွေလုပ်ကြမယ်လေဒါပေမဲ့ယောဘကဘာစဉ်းစားတတ်တယ်လဲဆိုရင်ငါသားသမီးတွေကထာဝရဘုရားသခင်ကိုပါလေပြစ်မှားမလားထာဝရဘုရားသခင်ကိုမိလျှော့မလားမိလျှော့ပြီးတော့သူတို့ဘုရားသခင်နဲ့ဝေးကြမလားဆိုတာဆိုးရင်လေတဲ့အဲ့ဒါကြောင့်နောက်ဆုံးနေ့မှာတော့ဘာလို့ပြီးတတ်တယ်လဲဆိုရင်မိရှုရရှိကိုဘုရားသခင်တည်းပူဇော်လေးရှိတယ်လို့ပြောနေတာ
타오라 비아디기는 미슈의 부도라 봐도래 모이자이고 비아디기 타나이 맨나야오니 나르고 앞이미네 너 비야 진노로 고바래 따리 더미리가 바로들래 들어 신사라가 들어 오나가 꾸로네 오이도하비라 들어 벼보이 룩다가 비아네 바래 과시케비라 앞이미야 띵케비라 소그러 소이 비아디고 쩌이비로 따리리 거비로 바로들래 미슈야 입부도 비래 तेलो ना भैया ने खींचो चाव यूँ दामे भैया का सारे खुद भी लगे खा तनी इच्छी माँ में बालू बले तो ये नवारे दिलाव म्यारे लोरे तो ये जोड़े वो यंतोरी यावला बिरो बाले लो कैसे कौने ते तो यावला बिरो गुरो चनो टेक्टा चाहिए खेलारे तोरी नवारे लोरी ओ ले ठुने हारे अलोलों ने चाहे लोरे आलों को यंतुला बिरो बापी दले अब कौनों तब ये ले चनो टेक्टा थोपी यालो अचांचा बारे लो बिरोरे ऐरा सकाम सोंकी मा बारे ना लूटे यावला रे ऐरे लोरी लोरी बिये तोरी तो चागा हुआ किस सारी वो तो मियाने लो साउरी ऐ ना माँ अच्छा तो दिया का लाई कालदे अम्यूता तक तो दी चीवी रे काला उद्दो को तयु द्वाजा बावी लो साउरो को ले ढानी तयुई चनो दिया का टी चेंगी थे कुरो तरी चाप्यो या दी हो शावलाई थोड़ो शाव से ने अच्छा तो दिया दी लाई कुरो इता तमीरू दी अपूजी इंगने सारे सभी ये को ताव लिया नीचा तो का तो माँ लीची लाई इंग लीरा को टाइट फिट इंग दी थोलो लेंडो अपने ले भाई थोलो दी तीये चलो दिया टी चेंगी थे कुरो तरी चाप्यो या बाली हो शावलीตัวข้าโยบาดีท่ายิไม่มีวัดลงโกสวีสกิงโกเลยิงเวมีวัดเห็ดผู้ป่วยปีนี้งานนี้เอาว่ามาปาเวอมิวันเทกาทนาฮีเอาว่ามาปาเวอมิวันเทตุเปลี่ยนตัวเรามีท้าวรพยาปีเราหมูอีท้าวรพยาเลยยุบเต็งเราหมูอีท้าวรพยาอีนามาเราดีมิงกลาชีบาสีตดีโฮโซลีอีเนี่ยที่เล่าทุกใครอะไรขามาตัวพยาธิของบาลุกันเลยเมงกลาชีบาสีตรีลูกทาวราเพลีโอบาลุกันเลยชีมวันเนี่ยก้าวจีบีเลยอันอ๋อเสียมาก้าวกูละตัวเล่ดูเว้ยเนาะเนี่ยเราจะบาบุทีใช่ไหมสุยไอ้นี่โยบากาตาจะมีคุณตาคุณยาวตามีตรงยาวพิเศษอุชาลุยตู้มาจูนลุยสุยอันใดมาตีลูดีแล้วกูจูวินัยเนี่ยเนาะลูจีเลยปัตตามาชันอะไรกูจีซาตานาต่อมาตู้มาฟีเซงอุกษาดีแล้วปีท่าเนี่ยสำหรับคารพเพกูมาชิมมาเบ้มาคู่ไปเบ้นี่เลยลูกสุดเสียดีน้าเบ้เอราเนี่ยอันนี้เทมาเบ้แต่ขาเนี่ยไม่บาดเลยแค่สีกูเนี่ยเนาะก้าวกิ้งอ่ะมีใจแค่สีเนี่ยลูกเดียวเลยเนาะพวกพ่อมาเนี่ยจุดนั้นมาพักวันเอราจะบาดที่เสียชีวิตเลยก้าวกินได้ยังมีใจเลยสุดลูกนี่อันว่าลูกเพี้ยนเลยพยาที่ขิงกันติงโก้สองมาดีบีก้าวกินได้มีใจเลยสุดพยาเมลูกตัวเล็กที่เลยตามให้ตัวพยาที่ขิงจริงนะไม่จริงมูพยาที่ขิงกันปีเลยพยากันอายุติงเลยมีวันเทกะป้าหม้อป้าเบ้ขนาดเลยคู่เราบ้านเลยป้าหม้อป้าเบ้เลยเพียงตัวเราเมพยาที่ขิงท่านเนี่ยบ้าเบี้ยเลยสุดท้าวพยาปีเราหมุยท้าวพยายุติงเราหมุยเลยท้าวพยาอีนามาเราดีเมงกลาชีบาสีตรีที่ลูกย้อนไหนเนี่ยพระเจ้าตัวโลกะพิเศษอุตสาหะพิพยาที่กินก็ชิมว่าชิมหาบุษราตีดาละตีดาเลยเนาะตัวสิ่งที่มาให้เราไม่หาบุการเนี่ยพยาปีเนี่ยพยายุติเนี่ยพยาเนี่ยที่มาเวสุราตีชินหานี่เราอย่างอ่ะอันหล่นลิ้นเนี่ยเนาะเราปีมาสัตว์งาลาดีวิโรตู้ฉันมาอีพีเรสุโรลูสุโรฉันมาโรเปลี่ยนลูกยาราเบ้เราชอบลูกเดียวนี่เลยตาสุดอัตเต้มาชีเนี่ยตู้กูลงมาบ้านเลยลูกข้าวพี่บ้านลูกเดียวเราบ้าพี่เลยแต่กูลูกอนาสิ่งขันสายอะไรแต่ยัดเทมหาวเนาะจ้าอีเนี่ยล็อกฉันได้เลยสุโรบีนากะในงานด้วยกะนาเมจอตู้ตั้งเงินชิ้นด้วยทำมาบ้านลูกเลยตู้สิมาลายกพี่โรจีชูเลยโยบะดีแล้วตั้งลูกข้าวยกบ้านเนี่ยตาทำไมรู้ชงกงเลยตัวพิสิทธิ์อาลูมาเลย
เปียวคงมียันตุริกาลูอยู่เลยจันเดฮาริเลยว่าเลยก้องกินน้ำมีจ้าพี่รอตีกงนาลุงตาหน้าจ่าเลยเราเจ้าอภรรยตะเกียชิมเลยนะยังเป็นคนน้ำมีนะไอ้ละตัวมันเช็ดมาเราตะโกลูกอนาสวยพี่รอปียปอมาเวอีกอย่างเลยปียสุราก็ดีเทคโนราไม่ใช่เราเลยปียปงปีปียปงจีปอมาตัวทายอย่างเลยอีกอย่างเลยนาลุเลยเป็นโลมาลุไม่เอาที่เราต้องขันซาตัวเลยအဲ့ဒါကြောင့်ဒီတင်ခန်းစာတွေနော်များရဲ့ယောဂတွေလေတဖြည်းဖြည်းကြည့်လို့ရှိရင်ခံစတာဖရာသခင်တင်ပြတဲ့ပညာနဲ့နေတော့ရလို့ရှိတယ်နော်။ဟိုကအဲ့ဒီထီတောင်ဖရာသခင်ကိုမပြစ်မှာဘူး။ဖြောက်မှတ်လို့လေဖရာသခင်တူတိကျွမ်းတယ်။ဒါပေမဲ့ဟိုဖတ်တော်လို့ရှိရင်လေအဲ့မှာအခန်းကြီးဟိုဒီထီအများကြီးရှိတယ်နော်။အဲ့ဒီမှာအခန်းကြီး40ထီတောင်ရှိတယ်အဲ့ဒီကြားထဲမှာယောဘအကြောင်းလေးဟာအဲ့ဒါတူတူနဲ့ပြောမယ်ဆိုရင်ဒီလောက်တောင်ကိုတော့ဘုရားကိုအဆုံးပြဖို့ဒါမဲ့သူမှားသွားတာပါရှိတယ်လေငါမှအပြစ်မရှိဘူးလို့ပြောတယ်နော်အဲ့ဒါဘုရားတကယ်ဆိုခွလို့တလားဟုတ်မလို့ဘူးဒီကိုပါလေအပြစ်ရှိတဲ့အရာကိုသူအဲ့ဒါကြောင့်လေဖြောက်မှတ်တယ်ဒါမဲ့တဲ့လူယောဘကိုဒီလိုဒုက္ခရောက်တဲ့အတွက်ကျွန်တော်တို့ဗာတိရတယ်လေယောဘအခန်းကြီးအဲ့ဒီယောဘပေါ့နော်ယောဘအခန်းကြီးဟိုဒီထဲမှာအခန်းကြီး14အငယ်4တော့နော်အခန်းကြီး15အငယ်14တွေမှာကျွန်တော်တို့ပါပြရတယ်ကျမ်းစာရခတ်မယ်ဆိုရင်အဲ့ဒါလေးကိုလည်းကျမ်းစာထဲကဖတ်ကြရအောင်ယောဘအခန်းကြီး14ထဲမှာအငယ်4ကိုဖတ်တော့မယ်မတန့်ရှင်းသောအရာတွေကတန့်ရှင်းသောအရာကိုအပေကိုထုတ်ဖော်နိုင်တယ်အပေကိုမြတ်မထုတ်ဖော်နိုင်ပါလို့နော်အဲ့ဒါမှယောဘကသူ့ထွက်ဆိုသွားတယ်အဲ့ဒါကယူယူနဲ့မရဘူးနော်အငယ်15အခန်းကြီး15ကိုကြည့်ရအောင်အခန်းကြီး35အငယ်14ထဲမှာလူဒီအဘေတုတော်သူဖြစ်၍တန်ရှင်းနိုင်တယ်မိမဘွားတော်သူဒီအဘေတုတော်သူဖြစ်၍ဖြောင့်မတ်နိုင်တယ်အဲ့ဒါကြောင့်ဒီနေရာမှာကျွန်တော်တို့ပါတွေ့ရတယ်လေဆိုရင်ယောဘကဒီလောက်တန်ရှင်းနေဖြောင့်မတ်တယ်ဘုရားသခင်ကိုသူတကယ်ကြောက်ရွံ့လို့လေအပြစ်မလုပ်ဘူးနော်လူအမီမှာတန့်ရှင်းသလားတန့်ရှင်းနေဖြောင့်မတ်တော်သူလို့ကျမ်းစာထဲမှာလည်းပြောပြတယ်ဒါပေမဲ့မတန့်ရှင်းနိုင်တဲ့အရာသူ့မှာရှိသလားရှိတယ်သူကကျိုးလို့တော့အပြစ်ဆိုတဲ့အပြစ်လုပ်ချင်တာဖြစ်တော့သူအပြစ်လုပ်သလားမလုပ်ဘူးဒါပဲပါအပြစ်ရှိတယ်လေမွေးရပါအပြစ်ရှိမှသူမသိဘူးလေအဲ့ဒါကြောင့်ငါတန့်ရှင်းနေငါဖြောင့်မတ်တယ်ဖယားကငါကြောက်ရွံ့နေဆိုပြီးတော့တဲ့အလေးပြောတယ်လေမဟုတ်ဘူးမင်းမတက်တော့ဒုက္ခရောက်တာဖယားကအလကားမလုပ်ဘူးမင်းကိုပညာပေးတာမင်းနောင်တရပါဝန်ခံပါလို့ပြောတယ်လေမရဘူးတော့ငါမပြစ်ဘူးငါပြစ်မရှိဘူးလေနောက်ဆိုတော့ဘုရားခင်ကငါကဘာကိုဖန်ဆင်းတဲ့ကမင်းပြန်မရှိတယ်လေလို့ဘုရားကပြောတယ်လေအဲ့ဒါမှပဲသူပါပြင်တယ်လေအော်တကယ်ပဲကျွန်တော်တော့ဒုစရိုက်အဖြစ်တော့မလုပ်တယ်လို့ပဲအောင်းပြီးနေဒါပေမဲ့ပါရှိတယ်လေမွေးရပါပြီရှိတယ်ငါတော့တကယ်အဖြစ်ကြည့်ပါလားဆိုတော့မင်းတဲ့အခါမှာဒီမှာယောဘထဲမှာသူပါပြောတယ်လေမတန်ရှင်းတူတယ်ပါလေတန်ရှင်းတူဘယ်လိုထွက်နိုင်မလို့သူမြင်သွားတယ်လေဆိုလို့ရှိတယ်ကပါလေသူ့မိဘကလည်းအပြစ်ရှိတယ်အပြစ်သားဖြစ်တယ်အဲ့ဒါထိကကျွန်တော်ကိုမွေးလာတော့ပါလေကျွန်တော်မှလည်းအပြစ်ရှိတယ်မွေးရပါအပြစ်ဘယ်လိုမှငြိမ်းလို့မရပြည်လို့မရတဲ့အပြစ်ရှိတယ်ဆိုတာကိုသူမြင်ထွက်သွားတယ်အမှန်ဆိုရင်တော့အဲ့ဒါကြောင့်လေဖယားကဒီအရာကိုမြင်ပြီးတော့ဝမ်းမြောက်တယ်အဲ့ဒါကြောင့်သူ့မှာပါဖြစ်တယ်ဖယားတခင်မှလည်းရှော့လိုက်တယ်လေအဲ့ဒီမတိုင်ခင်မှာသူကတော့လည်းမလျှော့ချင်ဘူးတကယ်ကိုငါမနဲ့ရက်တည်ပြီးတော့နေမကောင်းတာတော့သူ့မိမတောင်မှမနေနိုင်တော့ဘူးလေအဲ့ဒါကြောင့်ဗာပြောတယ်လေတင်းဘုရားကိုလည်းကြည်ဆိုပါပြီးတော့မှတီးလိုက်ပါလေကျွန်တော်တွေ့ရတယ်ဒီလောက်ကနာကျင်လို့လေမခံနိုင်တော့ဘူးဒါပေမဲ့သူ့ကိုတော့အပြစ်ရှိကြမမြင်နိုင်ဘူးတနေ့တော့သူမြင်သွားတယ်လေအဲ့ဒီမှာဘုရားတခင်မှာသူကရင်ဖွင့်လိုက်တယ်အော်ကိုတော့ဒီလိုပါလို့ဆိုတော့မှတန့်ရှင်းနိုင်ပါအဲ့ဒါကိုကျွန်တော်တို့တော်ရီလေအဲ့ဒီမှာလေသူတို့လောကခံစားပြီးမဲ့ကျွန်တော်တို့ကကျန်းစာကိုကြည့်ပြီးတော့မလုပ်ရတယ်လေ။အော်ဒုစရိုက်အပြစ်တောင်မှကျွန်တော်တို့ကလုပ်တယ်။ယောဘလူမတန်ရှင်းဖို့ကျွန်တော်တို့ကဒီတော့တန်ရှင်းထားလိုက်တော့မရှိသေးလေ။မွေးရပါအပြစ်ရှိတယ်ဆိုတော့ဘို့လူတိုင်းကနားမလဲဘူး။အဲ့ဒါကြောင့်အမှန်စင်စစ်ထာဝရဘုရားခင်ကအဲ့ဒါကြောင့်လေတကယ်တရေကြီးတော့ချီးမွမ်းစရာကဒီလောကမှာတောင်မှချီးမွမ်းစရာဟုတ်ပါတယ်။ဒါပေမဲ့ကုံသွားလိမ့်မယ်။
အဲ့ဒါကြောင့်ဒီနာဆရာဆောလိုမင်းကြီးကဘာကြီးတယ်လဲဆိုရင်အရာရာအလုံးဟာအနတ္တပဲတဲ့ဘာမှမဟုတ်လီကိုကြိုက်စားဖို့ဂျူးစားတယ်လို့ပဲတဲ့ဘာမှမရနိုင်ဘူးတဲ့အလကားပဲတဲ့ငါရွှေတွေတဲ့နော်သူတို့ထိုင်ပလီယာကပလင်တောင်မှဘာလဲလို့တယ်ရွှေနဲ့စင်ထားတယ်လို့ပြောတယ်နော်ဟာနာတွေသူစစ်တဲတွေကိုပါလုပ်ပြီးတယ်ဆိုရင်ရွှေဟာနာတွေရွှေဒိုင်းဘွားတွေအကုန်လုံးရွှေတုံးတာကျွန်တော်တို့ကရွှေနည်းနည်းလေးတောင်မသုံးနိုင်ဘူးသူကရန်တိုက်ဖို့ရန်တောင်မှရွှေလုပ်တယ်ထိုင်ကုန်တောင်မှရွှေနေလုပ်တယ်မိမတောင်မှတစ်ထောင်ရှိတယ်ပညာရှိတွေကြီးမားတဲ့သူတို့ရဲ့သားသမီးတွေဖြစ်နေတယ်နော်အဲ့ဒါကြောင့်တကယ်လို့ကျွန်တော်မရှိတော့ရှိလို့ရှိရင်အဲ့ဒါကြောင့်လေမစင်းစားပြီးဘူးတော့ကျွန်တော်စင်းစားပြီးတော့ဟုတ်တာတယ်လို့ရောအောင်ပဲလို့လေဒီဆောလိုမင်းကြီးကဒီလောက်ချမ်းသာဒီလောက်ပညာရှိပြီမဲ့သူတည်ရမှာကိုဘာဖြစ်တယ်လဲအလုံးချောက်ယူမှာဘာကြောင့်လဲသူ့မှာမင်းမငါတစ်ထောင်လောက်ကိုသူတည်သွားလို့ရှိရင်သူယုံမလဲဘယ်သူကယုံကုန်မလဲနုလေးတွေလည်းယုံပါပဲအများကြီးအဲ့ဒါဘယ်တော့ရင်နာဖို့ကောင်းတယ်လဲပေါ့အဲ့ဒါကြောင့်သူကလောကအရာဘာမှမဟုတ်ဘူးဆိုတာလေရင်နာဆရာပဲဖြစ်တာနော်သူ့အရှိတွေအားလုံးတည်လို့ရှိပါလေတင်းချိုင်ထဲမှာပါလာမလားမပါလာဘူးပါလာရင်လည်းအလကားပဲမိချင်းမှပြောတော့မလေအဲ့ဒါသူကောင်းဆောင်သားလေတော့ငါပစ္စည်းတွေရွှေတွေငွေတွေငါမျက်စိနဲ့ကြည့်ပြီးတော့အဲ့ဒါထက်ဘာလို့လို့ရသေးလဲတဲ့ဘာမှလုပ်လို့မရဘူးလေငါတည်တော်လို့ရှိရင်သူ့မြတ်အတွက်ဖြစ်သွားမယ်အမှန်ပဲတော့အဲ့ဒါနောက်ပိုင်းမှာဣတိရတွေကိုဘယ်လိုတင်သွားတယ်လဲဆိုရင်အာဆီးရီးယားတင်သွားတယ်ယူရိုပကိုဘာဘလုံကတင်သွားလိုက်တော့ဘာလို့တလဲဆောလိုမန်မင်းကြီးလုထားတဲ့ရွှေတွေငွေတွေအန်အော်ဖွေရသူတောက်တဲ့ဖလားကြီးတွေရွှေနဲ့ရုပ်လုထားတဲ့သူ့ရဲ့ဖလားတွေကိုလေရန်သူတွေကဘာဘလုံတွေတင်ကုန်တာသူတို့နိုင်ငံမှာသူတို့ပြည်ကြီးတွေကသူတို့ဥစ္စာနဲ့လုပုံတာဟာဒါဝိပြန်ဆောလိုမန်ပြန်အသက်ရှင်လို့ရှိရင်ဘယ်တော့ဝမ်းနေမလဲအဲ့ဒါသူမသိခင်မတားစဉ်းစားသလားစဉ်းစားတယ်လေဒါအရာတွေဟာငါသားသမီးလေးမပိုင်ဘူးဘယ်သူယူသွားမလဲရန်တော်တွေတိတ်လိုက်မယ်သူများအတွက်လို့မြင်တဲ့အခါမှာသူ့မဝမ်းမြောက်နိုင်တော့ဘူးအဲ့ဒါကြောင့်အရာရာအားလုံးကပါလေအလကားပဲလို့ပြောတယ်လေအဲ့ဒါကြောင့်ကျွန်တော်တို့ကဒါတွေကိုမမြင်ဘူးတော့ဒါကြောင့်လောကအရာကိုလည်းတန်ဖိုးထားတာအဲ့ဒါကြောင့်သူကဘာမှမဟုတ်ဘူးလို့ပြောတယ်အဲ့ဒါကြောင့်ဟိုတနေ့မှဟိုလေးရှိသေးတယ်နည်းနည်းလေးဟိုလေးထဲမှာခရစ်တော်မှာကျွန်တော်ကြည့်တဲ့အခါမှာလေလုကာအခန်းကြီး30အငယ်ခုလုကာအခန်းကြီး30မှာထပ်တော်ဘောနော်ဒီတိုင်းလေးကျွန်တော်နည်းနည်းပဲပြောသွားမယ်လုကာအခန်းကြီး30ထဲမှာပါတွေ့ရတယ်လေခရစ်တော်ကလူ90ကိုခေါ်ပြီးတော့2ယောက်စီတွိုက်ပြီးတော့ဘာလို့ခိုင်းတယ်လဲဆိုရင်တက်တီခံခိုင်းတယ်လေအဲ့ဒီမှာဘုဒ္ဓကိုပြီးပြီးတော့သူတို့ကအန်အောဖွယ်နဲ့ဆုတွေကိုတင်ထုတ်နိုင်တယ်နမိတ်လက္ခဏာမျိုးအများစွာပေါ်ပြတယ်လေအဲ့ဒါပြန်လာတဲ့အခါမှာခရစ်တော်စီမှာဝမ်းမြောက်ဆိုတာဟာကိုတော့အခွင့်နဲ့ကျွန်တော်တို့ကပါလေနတ်ဆုတွေတောင်တင်ထုတ်တယ်လို့ပြောတယ်နော်ဒီမှာကျွန်တော်တို့အတင်းလို့ကြီးတွေဒီမှာအမှုတော်ဆောင်တဲ့လူတွေကိုအသုံးပြီးတော့ကျွန်တော်တို့ထဲမှာအားလုံးကြီးမဟုတ်တော့မှတယောက်ခုတော်မေးဆိုင်ပါလားဦးစံတော်ထမ်းလားဦးတော်ဆန်းနေလားဒီကျွန်တော်တို့ထဲကနတ်ဆုနေထုတ်နိုင်တဲ့အထိနမိတ်လက္ခဏာပြနိုင်အောင်တကယ်လို့ရှိဘယ်လိုလုပ်မလဲကျွန်တော်တို့အရန်ချီးမွမ်းမယ်နော်အလုံးချီးမွမ်းမှကျွန်တော်တို့ဝမ်းမြောက်ကြလိမ့်မယ်ဒါပေမဲ့အဲ့ဒီမှာကျွန်တော်ဗာတွေ့ရတဲ့ခရစ်တော်ကအဲ့ဒီအတွက်တင်တော့အဲ့လိုပြောသွားတယ်အငယ်30ထဲမှာနော်သို့တော်နတ်ဆိုးတို့ကိုနေထုတ်ရသောကြောင့်ဝမ်းမြောက်ခြင်းမရှိကြနေတဲ့တင်တို့၏နာမည်များသည်ကောင်းကင်စရိ၌ဝင်ဒီကိုဝမ်းမြောက်ခြင်းရှိကြတော့လောကမှာဒီတော့ဘုရားခင်ဘုံတကူတော်ကြောင့်နတ်ဆိုးတာနေထုတ်တာတောင်မှဝမ်းမမြောက်ကြနဲ့အဲ့ဒါထက်ဝမ်းမြောက်ဖို့ကပါလေကောင်းကင်နိုင်ငံမှာတင်တို့၏နာမည်စရိဝင်တယ်လို့ပြောတယ်နော်အဲ့တော့ကျွန်တော်တို့ကနေတော့အရာဝမ်းမတာနိုင်ချင်တာအဲ့ဒါပဲခုကျွန်တော်တို့မှဆိုရင်ဘာရရတယ်လဲကောင်းကင်သွားမယ်ဆိုတော့ကျွန်တော်ကောင်းနားလေသလားအဲ့ဒါကိုနားလေနိုင်ခွင့်သဘောတူရတော့အခွင့်ဟာပါလေအမောမြတ်ဆုံးသောဥစ္စာဖြစ်ထာဝရတည်တဲ့နဲ့ဒီအရာများအတွက်ပြည်တယ်ကျွန်တော်တို့ကဘာလို့တင်တယ်လဲကြီးစိုးတော်ချီးမွမ်းတင်တယ်ကျွန်တော်တို့ကစားနိုင်မှတောက်နိုင်မှဖြစ်တယ်အဲ့ဒါတော့မချီးမွမ်းနိုင်သေးဘူးအမှန်ဆိုရင်ဒုက္ခရောက်ရင်တောင်မှဘာဖြစ်တယ်ကောင်းကင်မှာကျွန်တော်နာမည်စရင်ပြေးတာဟာဘာဖြစ်တယ်ကျေးဇူးတော်ချီးမွမ်းထိုက်တယ်အဲ့ဒါတော့ဝမ်းမြောက်ကြပါတဲ့အဲ့တော့ဘုရားအမိမှာတော့အဲ့ဒါဝမ်းမြောက်ဖို့ပဲအဲ့တော့ကျွန်တော်ကျေးဇူးတော်ချီးမွမ်းတဲ့ခါလောကအရာပဲနော်ဝိညာဉ်ကြီးရာအတွက်ဖြစ်ရ
အဲ့ဒါကြောင့်ပြောမယ်ဆိုရင်ခရစ်တော်ကြောင့်ပဲအရာရာတိုင်းကိုလေကျွန်တော်တို့ကအခုမှဆိုရင်ဣတိလတွေလို့ဆိုရင်တတိမှာဘာလို့ရမလဲအပြစ်ဖြေဖို့ရရစ်ပူရမယ်နွားကောင်တိုက်ရမယ်နော်ဒီမှာနွားကောင်တက်ဖို့ကမလွယ်တော့ဘူးစင်းရသားတွေအတွက်ဆိုရင်အကျွတ်တီရအောင်မှနဲ့မလွယ်ဘူးအိမ်ပြေတွေနဲ့ကားပြေတွေတက်တောင်မှကိုယ့်ရဲ့ပြေတောင်မှမနိုင်တဲ့ထဲမှာဝတ်ပြုဖို့ရအကောင်လေးတောင်မှဝယ်ဖို့ကဘုရားမှာချီးကပ်မယ်ဆိုတာကိုတနေ့မှတစ်ခါဒီမှာကြီးတော့ချီးမဖို့တောင်မှဘယ်လိုဖြစ်တယ်လဲမနိုင်တနိုင်ဖြစ်တယ်နော်ဒီလောက်တောင်ကျွန်တော်တို့မှာအားရရတယ်ဒါပေမဲ့အဲ့ဒါကိုကျွန်တော်တို့မမြင်တော့ဘူးလေဖယားတခင်မှာဆိုအမှန်ဆိုရင်ဖယားတခင်ဝမ်းမြောက်ဖို့ရကြည်နဲ့ဖို့ရဆိုရင်ကိုကျင့်ကောင်းခြင်းတွေအလူပြီးရှင်းတွေမဟုတ်ဘူးအမှန်ဆိုရင်ဘာဖြစ်တယ်ခရစ်တော်ကိုအသက်တာမှာအားကိုးရခြင်းပဲအဲ့ဒီအားကိုးတတ်သောပညာခရစ်တော်ကိုစိတ်ချရသောပညာလေအားကိုးတတ်သောပညာတိမှရှိပြီလားအဲ့ဒီအတွက်လူတွေကလူဦးနှောင်းနဲ့တွက်လို့မရဘူးနော်အဲ့ဒါကိုကျွန်တော်တို့ပိုင်ဆိုင်ရရှိချင်တာဘာဖြစ်တယ်လဲအလုံးမုံမြတ်တဲ့အဲ့ဒီအတွက်ကိုသိပြီးတော့ကြီးတော်ချင်းမရမှာအဲ့ဒါကြောင့်မို့ဒီယောဘတွေကလည်းဒီလောက်တောင်ဖြစ်ပြီးမဲ့ဘုရားကိုချင်းမနိုင်ချင်ဖြစ်သူတို့ကခရစ်တော်ကိုမတည်သေးဘူးဒါပေမဲ့ထာဝရဘုရားခင်ကပါလေတိကျွမ်းတယ်တိချွန်သောပညာသူ့မှာရှိတယ်အဲ့ဒါကိုဘာနဲ့မှတားလို့မရဘူးအဲ့ဒါကြောင့်ကျွန်တော်တို့ဘာတွေ့ရတယ်ဆိုရင်တော့ဟာဘကုတ်ထဲမှာလေဟာဘကုတ်ခန်းကြီး3အငယ်39ထဲမှာလေသူကကျက်စာတိုင်းပဲကျွန်တော်တို့ဖတ်သွားရအောင်ဟာဘကုတ်အခန်းကြီး3ထဲမှာအငယ်39တိမောတဖန်ပြီးမပွင့်ရစပစ်ပြင်းမတီးရတန်တွေပြင်းဤကြီးစုပေါ်မျောလေးမခံရလေလူဒီအတီးအနံကိုမပြီးရတူးချန်၌တူးကုန်၍တင်းကုန်၌နွားမရှိရသူ့ကိုယ်လည်းထာဝရဘုရား၌ငါဝမ်းမြောက်၍ငါကိုကယ်တင်တော်မူသောဘုရားသခင်ကိုအမိပြုလျက်ရွှင်လန်းမည်သူတို့ကခြံထဲမှာဥစ္စာတွေဘာမှမရှိဘူးနွားတင်းကုန်မှလည်းမရှိတော့ဘူးအကုန်လုံးတင်းကုန်ဆိုလိုချင်တာကဥစ္စာရှိတယ်များပါလေပစ္စည်းသွားလို့ကုန်ရင်တောင်မှထာဝရဘုရားသခင်၌ငါဝမ်းမြောက်မယ်အဲကြောင့်ဖိလိပ္ပိအခန်းကြီး4အငယ်4ခုထဲမှာခုနဖတ်သွားတဲ့ဟာလေအစီမပြတ်ဝမ်းမြောက်ကြတော့လို့ပေါ်လို့ကတော့အစီမပြတ်ဝမ်းမြောက်တယ်သူ့အသက်တာမှလည်းတကယ်ဝမ်းမြောက်တယ်နော်ကျွန်တော်တို့တမန်တော်အခန်းကြီးဆေးကြောက်ထဲမှာကြည့်တဲ့အခါဘာလို့လဲပေါ်လို့နဲ့တီလာတို့ဟာတက်တီခါနဲ့နတ်ဆုတယောက်ရဲ့လူတယောက်မင်္ဂလိတယောက်ထေကနတ်ဆုကိုနေထုတ်တယ်လေအဲ့ဒီစားပြီးတော့ရန်တွေ့ပြီးတော့သူတို့ကိုဖမ်းပြီးတော့ပေါ်လို့နဲ့တီလာပေါ်လို့နဲ့တီလာပေါ့နော်အဲ့ဒီမှာဘာဖြစ်တယ်ဆိုရင်ရိုက်ပြီးတော့တော်ခံရပြီးတဲ့နောက်မှာညမှာထောင်ထဲမှာထဲလိုက်တယ်လေအဲ့ဒီမှာကျွန်တော်တို့ဆိုအလုံးဝမ်းရောက်နေဝမ်းနေလေကိုရောဘယ်လိုလဲတက်တီလေးခံပြီးမှဒီလောက်တောင်ဖုကရောက်တော့ကိုရောမတွေ့ဘူးလားကျွန်တော်တို့ကိုကဲမပါလို့ကျွန်တော်တို့ဆိုရင်ဆူတောင်းနေမယ်နော်ဒါမဲ့သူတို့ဖျက်တီးကျွမ်းတဲ့အရာကအဲ့ဒါမှသူတို့ဝမ်းမနေဘူးတကယ်သူဖိလိပ္ပိထဲမှာလည်းရည်တယ်လို့ပေါ့စီမပြတ်ဝမ်းမြောက်ကြလို့ဆိုတော့သူတကယ်ပဲဒီလောက်ဒုက္ခရောက်တဲ့ထောင်ထဲမှာရောက်တာတော့မှတော့ပါလို့လေတီလာနေညအကောင်မှာဘုရားသခင်ကိုချီးမွမ်းတယ်ဆိုတော့ကျွန်တော်တွေ့ရတယ်တကယ်ချီးမွမ်းတာကျွန်တော်တို့အတွက်ဆိုချီးမွမ်းစရာမရှိတော့ဘူးအဲဒါကြောင့်အရာရာနဲ့ကြီးစိုးတော့ကိုချီးမွမ်းပါသူ့အသက်တာမှတကယ်အသုံးပြုတယ်အဲ့ဒါကြောင့်ဘာလို့လဲတခါတည်းနဲ့ငါလည်းလုပ်ပြီးတော့ချီခဲ့တယ်များအားလုံးလွတ်ကုန်တယ်ဒါပေမဲ့သူတို့မထွက်ဘူးအဲ့ဒါနဲ့ထောင်ဖို့ကိုလည်းပြောင်းလဲသွားတာဖြစ်ရတယ်အခုထိယနေ့ထင်အောင်ကျွန်တော်တို့ပြောလို့မကုန်အောင်ကျွန်တော်တို့ကိုခုအမှန်စစ်စစ်ပဲယုံကြည်တဲ့အတွက်ဆိုဘုရားကခုမပြောရင်ကျွန်တော်တို့အပေါ်မှာဘာမှမတည့်ရောက်နိုင်ဘူးအဲ့ဒါကိုကျွန်တော်သိလို့ရှိရင်ဝမ်းနဲ့ချင်းဆိုတာမရှိဘူးနော်ဘာကြောင့်လဲဘုရားသခင်ကတည်တော်မူတယ်အဲဒါကြောင့်ကိုကပဲဘုရားသခင်နဲ့တည်သလားဘုရားသခင်နဲ့တကယ်သစ္စာရှိသလားကိုအပိကြောင့်ခံနေရသလားဘုရားသခင်ဘုန်းထင်ရှားဘူးလားဆိုတာကိုပါလေကျွန်တော်တို့မှသိချင်ဘူးအဲ့ဒါကြောင့်ဘယ်လိုအခြေအနေပဲရောက်ဘုရားသခင်နဲ့ကျွန်တော်သစ္စာရှိတယ်တမာတရားအတိုင်းဘုရားသခင်အလိုတော်နဲ့အသက်ရှင်နေဆိုရင်အမှန်စင်စစ်ပဲကျွန်တော်လည်းအခုတဖြည်းဖြည်းနဲ့စချင်တဲ့အခါမှာတကယ်ဟုတ်ပါလားဆိုတာကျွန်တော်မြင်လာတယ်လူအနေနဲ့ခဏဝမ်းနေတယ်နော်ပါကြောင့်လဲဆိုရင်အလုံးကိုလုတ်ချင်ပြီပဲလေကိုနောက်ကမမီတာတော့အမျိုးမျိုးပဲအားနေချက်တွေများတဲ့အခါမှာမလွယ်ဘူးနော်ဒါပေမဲ့ဒါတွေကိုထိုင်တော့နောက်ဆုံးဖို့ပဲရှိတော့တာဘာမှမလုပ်ပဲနဲ့နောက်ဆုံးဖို့ပဲရှိတော့တယ်လေသူများကပဲလို့ပါရှိတော့အဲ့လိုပဲဖြစ်သွားတာအဲ့လိုမဟုတ်ပဲဘုရားသခင်အတွက်ကျွန်တော်လည်းတက်နိုင်တဲ့ခေတ်ကပါလေပါမယ်ဆိုပြီးတော့ဆုတောင်းခြင်းနဲ့ဘုရားသခင်ကအနာမှာပဲခွန်အားရှိလာတယ်နော်
အဲ့ဒါကြောင့်ဒီအရာတွေထက်ကသူတို့ကပါမြင်တယ်လေငါတို့ကဘာမှမဟုတ်ဘူးငရဲမှသွားမယ်ဘာမှမဟုတ်တဲ့လူပဲကောင်းကင်မှာတော့ပါလေနေခွတ်ဘီဒီဘီဆိုတာကိုသူတို့ကကောက်ဆွမ်းလာနေတဲ့အတွက်ကြောင့်ဖယားကြောင့်ခံရတဲ့ဒုက္ခဆင်းရဲကိုသူတို့ကဒုက္ခဆင်းရဲလို့မမြင်တော့ဘူးလေကြီးစုတော်လို့မြင်တာဖယားသခင်ကြောင့်ခရစ်တော်ကြောင့်ခံရတယ်ဝမ်းမြောက်စရာကြီးစုတော်ပဲလို့သူတို့မြင်တယ်အဲ့ဒါကြောင့်အစင်မပြတ်ဝမ်းမြောက်နိုင်တယ်အရာရာတိုင်းတိုင်းကြီးစုတော်သူချီးမွမ်းနိုင်တယ်ထိုလေးကောင်မဲ့အမှန်စင်စစ်ကျွန်တော်တို့မှာဒါတွေချီးမွမ်းနိုင်ဖို့ဖြစ်တယ်ပြီးတော့ဒီဝတ်ပြုချင်းဆိုင်ရာပြည့်ညက်တွေနဲ့ပတ်သက်ရတာတော့လူတွေကဘာမှမတတ်နိုင်ဘူးအဲ့ဒါတွေဟာခရစ်တော်အဖြစ်ပြည့်စုံကျွန်တော်တို့ကခရစ်တော်ကိုတည်ကျွန်တော်ခရစ်တော်ကိုအားကိုးရတဲ့ဒီအရာတွေအားလုံးဖျက်ခင်အလိုရှိတဲ့အရာအားလုံးကိုပြည့်စုံစေတယ်နော်ဒီခရစ်တော်ကိုကျွန်တော်အားကိုးခြင်းအဖြစ်ဘုရားသခင်ကိုကြည်နပ်နှစ်သက်စေတယ်မွေးကြိုင်တော့မီးရှူရရေးကိုပူဇော်တကယ်တော့ကျွန်တော်တို့မှာခရစ်တော်အားကိုးခြင်းအဖြစ်အလုံးမမြတ်တယ်အဲ့ဒါကြောင့်ဒီအရာတွေတည်ကျွမ်းရခြင်းတာပါတယ်အလုံးမမြတ်တယ်ကျွန်တော်တို့မှာရွှေငွေထဲတန်ဖို့ရှိတယ်ဒါအရာကိုကျွန်တော်တို့ကတကယ်စစ်လုံးထဲအားကိုးပြီးတော့ခံယူတဲ့ခါမှပဲအခြားအရာတွေလည်းကျွန်တော်တို့ဆောင်တဲ့အရာတွေအားလုံးပါဖြစ်ရတယ်ဆိုရင်မှန်ကန်သွားမယ်လေနော်အဲ့ဒါကိုကျွန်တော်တို့ကတိတော်သူတွေဖြစ်တဲ့အတွက်ကြောင့်လောကတည်ဒါနေလို့ဆိုတာအလီအလွတ်မရှိပဲနဲ့မှန်ကန်သောစိတ်ထားကိုကျွန်တော်တို့မလုပ်ကြလဲဆိုရင်တယောက်နဲ့တယောက်တုံ့တင်ပြီးတော့လမ်းမပြောအောင်လမ်းမလွဲအောင်ကိုလည်းထုံတင်ပြီးတော့ရတဲ့ချင်းမတဲ့အရာမှာလည်းစာတိတဘောနဲ့မဟုတ်ပဲလေဝိညာဉ်တဘောဖြစ်လှုပ်ဆောင်ချင်းချင်းမချင်းတွေဟာဘုရားတခင်အလိုဖြစ်တဲ့အဲ့တော့လောကအရာတွေပြင်လေသာဝနီလည်းချင်းမဖို့ဖြစ်တဲ့အဲ့ဒါပြင်မကပဲဝိညာဉ်ကြီးရမှာယောဘပြောသလိုပေါ့မတန်ရှင်းနိုင်ဘူးကျွန်တော်တို့ကဘယ်လိုဖြစ်မလဲငရဲမှာပဲတော်မယ်လို့အားလုံးကိုဘုရားတခင်ကကြီးစိုးတော်အားဖြင့်တွေးခရီးနာတော်အားဖြင့်ကျွန်တော်တို့ကိုကယ်တင်လိုက်တဲ့တချို့တော့အဲ့ဒါကိုနားမလည်ဘူးကျွန်တော်တို့ကဒါကိုနားလည်တဲ့ကြောင့်ဘုရားတခင်ဟာတော်တော်လေးကိုချင်းမထဲဘုရားဖြစ်တယ်ဆိုတော့ကိုဒီနေ့ပြောဒီလောက်နဲ့ပြောလို့ပါတယ်ရောက်တိုင်းပေါ့ဘုရားတခင်လိုရှိတဲ့ချင်းမနိုင်ဖွင့်ဘုရားလေးကောင်းချီးပေးပါစေ